Hello ပဲမင်္ဂလာပါ Hello English for beginner နေပြီးတော့ချစ်ဆိုလိုက်ပါနဲ့ဒီနေ့မှာကြတော့ဒီအလုပ်နဲ့ပတ်သက်ပြီးတော့မေးတဲ့မေးခွန်းလေး၃ခုပေါ့နော်ဒီတက်မှုဝန်ကျနဲ့ပတ်သက်တော့ဘာအလုပ်လုပ်တယ်လဲเนาะပြီးတော့เนาะဘယ်မှာလုပ်တာလဲပြီးတော့အလုပ်ကိုသဘောကျရအောင်เนาะဒီ၃ခုကိုဒီကထားပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီတယောက်နဲ့တယောက်တွေ့တယ်เนาะစကားလေးပဲပြောတယ်ပေါ့နော်နိုင်ငံသားတွေနဲ့တွေ့တယ်အဲ့ဆိုရင်ဘာလုပ်လဲပေါ့နော်ဒါလေးပေးလေစီပြတယ်အဲ့တော့ဘာလုပ်လဲဆိုတော့ခုနဘာဆိုတော့ what ပေါ့အဲ့တော့ဘာလုပ်လဲကြတော့သူဘယ်လိုမေးလဲဆိုရင် what do you do เนาะဘာလုပ်တယ်လဲเนาะအဲ့တော့ဘာမှပြန်ဖြေရအောင်เนาะပြန်ဖြေလို့ရှိရင်တော့เนาะကိုကဒီပါဒီဆိုင်ပဲထားတယ်เนาะဒီစားတော့ဆိုင်မှာလုပ်ရဆိုရင်အော်ကိုက chef เนาะခုနကဒီစပူးမှုပဲထားတယ် I'm a chef เนาะအားလုံးဝင်တဲ့တခြားရာထူးတွေလည်းရှိမယ် I'm an receptionist เนาะခုနဒီအကျိုးပေါ့เนาะအဲ့လိုဝင်ခုန I'm an accountant เนาะစီးရင်ဂိုင်းတူဖြစ်ပါတယ်เนาะအဲ့လိုဝင်ငွေဂိုင်းအဲ့လိုဝင် I'm an cashier เนาะငွေဂိုင်းဖြစ်ပါတယ်အဲ့လိုဝင်တော့ခုန waiter waitress ဆိုရင် I'm a server เนาะအဲ့လိုပြောလို့ရတယ်အဲ့ဆိုရင်နောက်တစ်ခုမေးမယ်ဘယ်မှာလုပ်တယ်လဲပေါ့เนาะနံပါတ်1မေးခွန်းကြတော့အဲ့တော့ဘယ်မှာဆိုတော့ဘယ်လိုပြောလဲဆိုရင် where လို့เนาะပုံမှန်အဖြစ် WH question so where do you work เนาะ at เนาะအဲ့တော့ဘယ်မှာအလုပ်တာလဲเนาะအဲ့တော့ where do you work at เนาะဘယ်နေရာမှာအလုပ်လဲဘယ်မှာလုပ်တာလဲเนาะစေဆိုလဲစေရုံကုမ္ပဏီဆိုလဲကုမ္ပဏီเนาะဆိုင်ဆိုလဲဆိုင်ပေါ့เนาะတခုခုเนาะအဲ့လိုပြောเนาะအဲ့တော့ I work at เนาะတခုခုထည့်ပြလိုက်နေရအဲ့တော့စားသောက်ဆိုင်တခုမှလုပ်ပါတယ် I work at a restaurant เนาะအဲ့လိုပြောလို့ရတခြားအလုပ်မှထားလိုက် I work at a company เนาะကုမ္ပဏီတစ်ခုမှအလုပ်လုပ်ပါတယ် I work at a hotel เนาะ hotel တစ်ခုမှအလုပ်အဲ့ရှိမှလည်းပြောလို့ရတာပေါ့နော်စားသောက်ဆိုင်ဆိုရင်လည်းခုန I work at an Italian restaurant เนาะ Italy စားသောက်ဆိုင်တစ်ခုမှလုပ်ပါတယ်ဂျပန်စားသောက်ဆိုင်မှာလုပ်တယ်ဘယ်လိုပြောလဲ I work at a Japanese restaurant เนาะအဲ့လိုပြောလို့ရတယ်တခြားဆိုလည်းရှိမယ်တရုတ်စားသောက်ဆိုင်မှာလုပ်တယ် I work at a Chinese restaurant ဒါမျိုးတွေပြောလို့เนาะရမယ်လို့ထင်ပါတယ်အဲ့တော့နောက်တစ်ခုကြတော့နောက်ဆုံးတစ်ခုပေါ့နော်သူ့ခုပဲပြောမယ်ဆိုတော့เนาะလွယ်ဆိုတော့နောက်ဆုံးတစ်ခုကြတော့ဘာလဲဆိုတော့အလုပ်လုပ်ရတာအဆင်ပြေလားเนาะကိုလိုကြိုက်လားပေါ့နော်အဲ့တော့ကြိုက်လားဆိုတော့ do you like it เนาะအဲ့လိုပြောလိုက်ရတယ်ဒါပေမဲ့ပုံမှန်အပြစ်မေးတာတော့ how do you like it เนาะအဲ့တော့အလုပ်လုပ်ရတာရောသဘောကျရဲ့လားကြိုက်ရဲ့လားဆိုတဲ့သဘောပေါ့နော်အဲ့တော့ how do you like it เนาะအဲ့မှာကိုစပယ်လေးပြီးတယ်ပေါ့နော် I love it เนาะ I like it အဲ့လိုပြောလို့ရတယ်เนาะ I like it ငါအလုပ်ကိုသဘောကျတယ် I love it เนาะအဲ့လိုပဲ I love my job เนาะအဲ့လိုပြောလို့ရအောင်เนาะကိုလူကိုကြိုက်အဲ့တော့ရမယ်လို့ထင်ပါတယ်အဲ့တော့ဒီအလုပ်နဲ့ပတ်သက်လို့ရှိရင်ဒါအခြေခံလေးတွေအနေနဲ့ sharing လုပ်ပြတာဖြစ်ပါတယ်ဒီနောက်မှထပ်တွေ့မယ်ဆိုရင်